ကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြည်ဘော်တွင်29ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသူဘယဟန်ဥပမာပြအနတ္တလက္ခဏဉာဏ်တရားတော်။ကောင်းပြီသင်္ခါရတရားဆိုတာခန္ဓာ5ပါးကိုဆိုတယ်။ဒါဖြင့်ဒကာဓမ္မတွေခန္ဓာ5ပါးသူများပြုပြင်လို့ဖြစ်တဲ့ခန္ဓာ5ပါးမှန်ပါလား။သူများပြည့်ပြင်လို့ဖြစ်တဲ့ခန္ဓာ5ပါးလို့မှတ်ထားရတယ်။ဒါပြန်ဒီထဲမှာမိမိစွမ်းရည်တ္တိမပါဘူးပေါ့။မပါဘူး။မိမိစွမ်းရည်တ္တိမပါတဲ့ခန္ဓာ5ပါးဗာတရားခေါ်ကြမယ်။သင်္ခါရတရား။ဩအခုတရားနာပြီးဒီကရနေကြတဲ့ဘုန်းကြီးတို့ကဓမ္မတွေဒီသူတော်မှီပြီးဒီကလာနေရတဲ့ခန္ဓာ5ပါးပါလားဒါကြောင့်သင်္ခါရတရားလို့မှတ်လိုက်ပါဒါကြောင့်ဘုရားသခင်ကိုရမေကြီးကသဗ္ဗေသင်္ခါရသဗ္ဗေလုံးသောသင်္ခါရမင်းတို့ခန္ဓာ5ပါးတို့သည်ဆိုတော့ဥက္ကမောကြိုက်ပါကြိုက်ပါကောင်းပြီဒါမနေ့ကဒကာဓမ္မတွေတရားစကဖြစ်နေလို့သင်္ခါရပြောခဲ့တာမှာမဆုံးတတ်သေးလို့ဒီနေ့သင်္ခါရတရားကိုအဆုံးပြန်ပြောဦးမယ်ခန္ဓာ5ပါးဘာတရားခေါ်ကြလဲဩဒါဖြင့်ခန္ဓာ5ပါးသင်္ခါရတရားဆိုတာတော့သဘောကျတော့ပြီသူ့ပြုပြင်တဲ့တရားကဘယ်နှပါးပါလိမ့်ကံရဲ့စိတ်ရဲ့ဥဒ္ဓရဲ့အာဟာရရဲ့ကံစိတ်ဥဒ္ဓအာဟာရဆိုတာအကြောင်းတရား4ပါးလို့ဒကာဓမ္မတွေအမှတ်ထားတယ်ဒီတရားလေးခုကပြုပြင်လို့ပေါ်လာတဲ့ခန္ဓာ5ပါးလို့မှတ်ထားပါဘုရား။ကောင်းပြီဒါဖြင့်ဒီတရားလေးခုကကံဆိုတာဒီတရားဓမ္မလို့ဒီတရားဓမ္မတွေယုံနိုင်ရှိတဲ့အ낵ကကံကယုတ်ကိုပြုပြင်တယ်လို့မှတ်ထားတယ်။နမခန္ဓာ4ပါးသာထားလိုက်။ယုတ်တရားဘယ်သူကပြုပြင်တာပါလဲ။ဩယုတ်တရားကံကပြုပြင်တယ်ဆိုတာဟုတ်တာပဲမျက်စိအကြည့်ရုပ်ကလေးဖြစ်အောင်ကမစည်းဥလို့ခေါ်တယ်နာကြည့်ရုပ်နှာခေါင်းကြည့်ရုပ်လျှာကြည့်ရုပ်ကိုယ်ကြည့်ရုပ်ဟာရယဝတ္ထုဆိုတဲ့ရုပ်အဲ့ဒါတွေကကံကလုပ်ပြီးကြလာထားတော့မိမိတို့ဤမျက်လုံးတို့မိမိတို့ဤနာလို့ကြားရတာလေးတွေမှတ်မထားပါနဲ့တဲ့မိမိနဲ့ဘာမှဆင်မဘူးကံကပြုပြင်ထားတာလို့မှတ်လိုက်ပါဒီလိုလုံးမှာလဲစိတ်တွေတခါတည်းစိတ်ကြည်ရင်ယုတ်ကြည်တယ်ဆိုတာတရားဓမ္မတွေကိုယ့်ဟာကိုယ်ကဲခန့်ရင်သိပါတယ်စိတ်ကြည်ရင်ယုတ်ကြည်ပါဗျာဒါဖြင့်စိတ်ကဖြစ်တဲ့ယုတ်တရားဒါဖြင့်ယုတ်တရားမှာကံကလည်းလှုပ်ထားတယ်စိတ်ကလည်းလှုပ်ထားတယ်ဥရုအဲ့ဥရုတွေကပူရဲအဲ့တဲ့ဆိုတရားဓမ္မတွေယုတ်တရားညှိုးပြီးဒီကလာနေကြအဲ့ဒီညှိုးယုတ်တွေဟူတဲ့ရလဲဩဥရုကလှုပ်တာပါလားသာတော့ကောင်းပြန်တော့ဝါဖြူသာသာမကောင်းမြန်တော့ပိန်ချောက်ဝါရည်ဒီလိုမနေဘူးလားဒီပါပါအဲ့ဒါလေးကြားရတဲ့ဃာရမတွေကမှားလိုက်တာပေါ့အာဟာရကြောင့်ဖြစ်တဲ့ယုံဩဒါဖြင့်ယုတ်မှာကင်တွေရတဲ့ဃာရမတွေယုတ်မှာချိန်တွေရတဲ့ယုတ်မှာအကြောင်း၄ပါးရှိတယ်ယုတ်မှာအကြောင်းဘယ်နှပါးပါဒီပါပါဒါဖြင့်ဒါယုတ်သင်္ခါရတရားယုတ်သင်္ခါရတရားမှာအကြောင်း၄ပါးကဥက္ကမောင်ပြည့်ပြန်တယ်မှန်ပါဗျာနံသင်္ခါရတရားယနေ့အထူးထည့်ပေးရမယ်မှန်ပါဗျာယုတ်သင်္ခါရတော့ဖြင့်ဥက္ကမောင်ရေကံစိတ်ဥဒုက္ခာရကျေနပ်ကြမှန်ပါဗျာယုတ်သင်္ခါရမှာတော့ဘယ်သူကပြည့်ပြန်ပါလဲကံစိတ်ဥဒုက္ခာရဒါရင်ဗျာတပည့်တို့သာနဲ့နာမခန္ဓာတရား၄ပါးဝေဒနာခန္ဓာသင်္ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့စိတ်တွေလည်းရှိပါသေးတယ်အဲ့ဓာရီကြတော့ဘုရားများပြုပြင်လို့တပည့်တို့တန်တမာပေါ်ရပါလိမ့်မလို့ဆိုတော့ဥက္ကမောင်ရေဒီ၄ပါးလည်းပြောရလိမ့်မယ်ဒါဒီ၄ပါးမနေ့ကကျမ်းနေတဲ့အတွက်ဒီတရားပြန်ဆက်တယ်လို့အောက်မရမယ်ယုတ်သင်္ခါရမှာအကြောင်းဘယ်နှပါးပါလိမ့်၄ပါးပါဟောယုတ်သင်္ခါရမှာအကြောင်း၄ပါးပြုပြင်တော့ဒကာဓမ္မတွေယုတ်ကကံကသေးဆိုလဲသေးလိုက်ရုံပဲနော်ကံကနေစားထုတ်လို့ရှင်းဆိုရင်လဲရှင်းပါပါစိတ်ကနေပြီးကလာရုပ်ကိုရှင်လန်းလိုက်ဆိုရှင်လန်းတဲ့ရုပ်တွေအခုပဲပေါ်လာတာမှန်ပါစိတ်ကအခုပဲညှိုးသွားလို့ရှင်တခါတခါဓမ္မတွေရုပ်တွေကညှိုးလိုက်လာမှန်ပါ
ဩော်ဒါဖြင့်စိတ်သင်္ခါရကလည်းစိတ်ကလည်းပြည့်ပြည့်နဲ့သင်္ခါရတရားဖြစ်သောကြောင့်ဂရမတွေယူပက္ခန္ဓာဆိုတဲ့ယုတ်တရားတွေသူများပြည့်ပြည့်နိုင်ခံရသောကြောင့်သင်္ခါရပဲလို့မှတ်ထားတယ်။ဘုရုကပြည့်ပြည့်နာကိုခါပါဘုရုကအေးဆိုအေးဘူးပေါ်လာဘုရုကပူတယ်ဆိုရင်ပူပါအဲဒါဥရုကပြုထားတဲ့သင်္ခါရတရားဆိုရင်လည်းညင်းဖို့မလိုဘူးမလိုပါဘူးအဟာရကပြုထားတဲ့သင်္ခါရတရားဆိုရင်ညင်းမလိုဘူးကောင်းပြီဒါဖြင့်ယုတ်တရားမှအကြောင်းပင်ပါတော့မလိုပါဘူးဒါဖြင့်လေးပါးပြုပြင်လို့ပေါ်လာတဲ့တရားဖြစ်သောကြောင့်တရားဓမ္မတွေယုတ်တယ်မှာဘယ်ယုတ်မဆိုသင်္ခါရတရားလို့မှတ်လိုက်စမ်းပါမလိုပါဘူးတပည့်ကြကောင်းပြီဒါသင်္ခါရတရားလို့မှတ်ထားတယ်ယုတ်သင်္ခါရတော့ရှင်းသွားတော့ဥက္ကမောင်တို့ကနံသင်္ခါရ၄ပါးကျန်တယ်မှန်ပါနံသင်္ခါရ၄ပါးကတော့ဒကာရမတို့ဘုရုကြောင့်ပေါ်သရုံလို့မေးဖို့မလိုဘူးလားမှန်ပါဘူးသူလည်းပြည့်ပြင်းလို့ပေါ်လာတဲ့တရားဖြစ်သောကြောင့်နံသင်္ခါရမှာတော့ဒကာရမတွေကမှတ်လိုက်ကြပေါ့နံဆိုတာဒီဒကာရမတို့အာယုံဒွါရကြောင့်ဖြစ်သည်လို့မှတ်ထားတယ်အကျဉ်းချုပ်ပဲလို့မှတ်တယ်အာယုံဒွါရကြောင့်ဒီကမောင်ရဲ့အာယုံဒွါရကြောင့်တဲ့ဦးဇင်ရင်တို့အာယုံဒွါရကြောင့်နော်မှန်ပါဘူးနံလေးတွေပေါ်တိုင်းပေါ်တိုင်းဘုရုကြောင့်ပါလေအာယုံဒွါရကြောင့်လောကီဥမာပြောကြပါစို့ဆိုလို့ရှိရင်ဖြင့်ဆိုင်တည်တဲ့လူများမှလင်းကွင်းတစ်ခုကိုဒီတိုင်းကင်နေတဲ့ကမြည်တဲ့သဘောပေါ်လာဘူးမှန်ပါဘူးနှစ်ခုထိကြိုက်တဲ့အခါကျမှန်ပါဘူးအဲနန္ဒမကလည်းနှခုထိကြိုက်တဲ့ခါကြမှာပေါ်သလိုအာယုံဆိုတဲ့ဒီကိုယ်ခန္ဓာကိုယ်ထဲမှာရှိတယ်။ဒွာယဆိုတာလည်းမျက်လုံးအကြည့်ယုတ်လေးနားအကြည့်ယုတ်ကိုယ်အကြည့်ယုတ်မနှောအကြည့်ယုတ်ဆိုတာကအခံဘက်ကဟုတ်ကအရှင်းတို့အတန်တို့အမျိုးမျိုးကအတိုက်ဘက်ကပေါ့ဗျ။အဲတော့အခံနဲ့အတိုက်နှခုတိုက်မှသာလျှင်မြင်စိတ်တို့ပေါ်နိုင်တယ်ကြားစိတ်ပေါ်နိုင်တယ်နားစိတ်စားစိတ်ကြံစိတ်စီစိတ်ကုန်ပေါ်နိုင်တယ်။ဒါဖြင့်နမခန္ဓာ၄ပါးကတော့ဖြင့်အကြီး၆ပါးနဲ့အာယုံ၆ပါးတိုက်လို့ပေါ်တာပေါ့။ဘုရား။ဥက္ကမောင်ဘယ်လိုမှတ်ပါ။အကြီး၆ပါးနဲ့အာယုံ၆ပါးတိုက်လို့ရှင်းရ။ဒါဖြင့်နမခန္ဓာ၄ပါးကလည်းသူ့မှာခုနှစ်ခုသောအကြောင်းကြောင့်ပေါ်လာရသည်ဖြစ်လေသောကြောင့်သူတို့၄ခုကတော့တကယ်နဲ့ပေါ်တာလို့မှတ်တော့။ဘုရား။ကောင်းပြီဒကာဓမ္မတို့နန္တရားကတော့ကိုအကြီး၆ခုမျက်လုံးထဲမှာမျက်လုံးအကြည့်ယူကလေးရှိနားအကြည့်ယူကလေးရှိတယ်ဒါလေးတွေရှိလို့ကြားရနော်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနှောအကြည့်ဆိုတော့ဥက္ကမောင်အကြည့်ပဲမျိုးရှိ၆မျိုးပါအကြည့်၆မျိုးနဲ့ပြင်ဘက်ကမျက်လုံးအကြည့်နဲ့ယူပါယုံနဲ့တဲ့နေပြီးထိခိုက်ပြီးဆိုမှဖြင့်မြင်စိတ်ကလေးပေါ်လာမြင်စိတ်နာမခန္ဓာ၄ပါးထို့တူနားအကြည့်နဲ့အတန်နဲ့တိုက်တဲ့အခါကြားရပါဘူးကြားစိတ်နာမခန္ဓာ၄ပါးလေးပေါ့ဗျာနော်ထို့တူနာနံစိတ်နာမခန္ဓာ၄ပါးလေးစာစိတ်ကိုယ်ပေါ်မှာပေါ်တဲ့စိတ်ဝန်းထဲမှာကြံတွေးစိတ်နာမခန္ဓာ၄ပါးအဲ့ဒါအချင်းနဲ့အာယုံနဲ့တိုက်လို့ကြီးပဲမှတ်လိုက်တာပေါ့ဩော်ဒါပြန်နာမခန္ဓာ၄ပါးလားအကြောင်းပဲအကြောင်းပါလေနှစ်ကြောင်းကပြည့်ပြန်လို့ပေါ်တာဒါပြန်ဒကာဓမ္မတို့ဒကာဓမ္မတွေစိတ်ကငါစိတ်ပါဖြစ်နေတယ်လို့မပြောရပါဘူးသားလေးကြီးမြင်နေတယ်သမီးလေးကြီးမြင်နေတယ်လို့ငါစိတ်ဘာမှဖြစ်ဘူးငါစိတ်ကိုယ်လည်းမဟုတ်ဘူးဟိုသားရီဟူသောအာယုံနဲ့ဒီကမနှောကြည့်နေသွားပြီးဒီကလာတဲ့တဲ့ခါမှာသားကိုအောင့်မေ့တဲ့စိတ်ကသမီးကိုအောင့်မေ့တဲ့စိတ်ကလေးပေါ်လာတယ်ဒါရင်နှစ်ခုတိုက်လို့ပေါ်တာပေါ့ဗျာဒါဖြင့်သူလည်းသူများပြုပြင်လို့ပေါ်တဲ့တရားဖြစ်သားကြောင့်နာမ်ကိုလည်းသင်္ခါရတရားလို့ပဲဆိုလိုက်တော့ခမောင်ရှင်းမှန်ပါပါဒါဖြင့်ယုတ်လဲသင်္ခါရတရားဒကာဓမ္မတို့နံကိုသင်္ခါရတရားယုတ်ကိုသင်္ခါရတရားနံကိုသင်္ခါရတရားအဲ့တော့ဩော်ဒီသင်္ခါရတရားယုတ်ကလည်းသင်္ခါရတရားနံ၄ပါးကလည်းသင်္ခါရတရားရှင်းကြရှင်းပါဒကာဓမ္မတွေရှိတယ်ယုတ်နဲ့နံပဲရှိတယ်ယုတ်နဲ့နံပဲရှိတယ်ယုတ်ကလည်းသူများအကြောင်း၄ပါးကပြည့်ပြန်နံမခန္ဓာ၄ပါးကျတော့အကြောင်း၂ပါးကပြည့်ပြန်ဒါပြန်အကြောင်း၄ပါးကပြည့်ပြင်တာကယုတ်အကြောင်း၂ပါးကပြည့်ပြင်တာကနာမ်ပါပဲအဲ့ဒီအခုတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားခန္ဓာ၅ပါးလားနာယုတ်တရားလားလို့မေးရင်ခန္ဓာ၅ပါးနာယုတ်၂ပါးပါဖះဆိုယူမယ်နာမ်ပါပဲ
သဘောကြလားခန္ဓာ5ပါးနာယုံ2ပါးပဲရှိတယ်နန္ဒယုတ်ခွဲလိုက်တော့ဒါကယုတ်ဒီက4ပါးကနာ4ပါးနဲ့တင်းနဲ့ပေါင်းလိုက်တော့5ပါး5ပါးကြတော့ခန္ဓာ5ပါးခေါ်လိုက်တာပေါ့နှစ်ပုံပုံလိုက်တဲ့အခါကျတော့ယုံနံလို့ပုံလိုက်တာပေါ့သဘောကြပြီဒါပြန်ခန္ဓာ5ပါးယုံနံတရားဟာဥပါရင်တို့ဘာတရားလို့ခေါ်ကြမလဲဩသင်္ခါရတရားယုတ်တရားမှာဘယ်နှပါးကပြုပြင်လို့ပေါ်လာနန္တရားမှာတော့နှပါးဟောဒါဖြင့်ဒကာရမတွေခန္ဓာ5ပါးယုတ်နံတရားဒီသင်္ခါရအစုကြီးပါကလားဟုတ်ပါပါဘုရားဘုရားဘယ်နှစုပါသင်္ခါရအစုကြီးပါသင်္ခါရအစုကြီးနော်ဒကာရမတို့ဘာအစုပါလိမ့်ဟောသင်္ခါရအစုကြီးဆိုတော့ဓမ္မရဲ့တဏ္ဍာမရှိတဲ့သင်္ခါရအစုကြီးကကိုလှုပ်ထားတာဒီထင်ပါမှမပါတော့ပဲပါပါဘုရားပါသေးရဲ့လားပါပါဘုရားယုတ်တရားတွေမလဲပါသေးရဲ့လားပါပါဘုရားနန္တရားတွေမလဲပါပါအင်းဘာတရားဘယ်လိုခေါ်ကြမယ်ဒါဖြင့်သင်္ခါရဘုရားသင်္ခါရတရားသူများပြုပြင်လို့ပေါ်ထားတဲ့သင်္ခါရတရားဆိုတာမှတ်လိုက်စမ်းပါအဲ့တော့ဘုရားသခင်ကရုဏာကြီးကဒီသင်္ခါရတရားတွေမင်းတွေကလည်းဆိုလို့ရှိရင်သူများပြုပြင်ထားတာကိုမျက်လုံးကငါပဲနားကငါပဲကြားတဲ့စိတ်ကလေးကငါပဲကောင်းတာလည်းငါပဲဆိုးတာလည်းငါပဲလို့ဝေဒနာတွေကလည်းငါလို့ဒီလိုမဆွဲကြနဲ့ဒါသင်္ခါရတရားသင်္ခါရတရားလို့ပဲထားလိုက်စမ်းပါဒီထဲငါဝင်မရှုပ်ပါနဲ့ဆိုတာသတိပေးလိုက်သင်္ခါရတရားကိုငါဝင်မရှုပ်နဲ့သင်္ခါရတရားသင်္ခါရတရားပဲထားလိုက်ငါဝင်ရှုပ်လို့ရှိရင်ဖြင့်ဥပါရံတက္ကာတိတိငါဝမရှုပဲထားလို့ရှင်သင်္ခါရတရားပဲငါဝမရှုရင်သင်္ခါရတရားပဲတရားတွေကိုငါလို့ထင်လိုက်ရင်သင်္ခါရတရားပဲအဲ့တော့ဒီနေ့တက္ကာတိတိကိုလည်းဥက္ကမောအစကဖြုတ်ပေးတာပါမှန်ပါပါကောင်းပြီဒါဖြင့်ဘုန်းကြီးတက္ကာဓမ္မရေခန္ဓာကိုယ်မှာသင်္ခါရအစုကြီးဆိုလို့ရှင်ဖြင့်ကတည်းကလွယ်သေးလားလွယ်ပါဗျာ။ဘုရားရှင်ဘယ်လိုဆိုကြပါမလဲ။သင်္ခါရအစုကြီး။သင်္ခါရအစုကြီးဆိုတော့သူများပြုပြင်ထားလို့ပေါ်နေတဲ့အစုတရားကြီးလို့ပဲဆိုလိုက်ရင်မလွယ်တော့ဘူး။လွယ်ပါဗျာ။ကောင်းပြီ။ဒါဖြင့်သင်္ခါရတရားမှန်သိတဲ့ခါကျတော့ဒီတဲ့ငါနဲ့ဆိုင်ငါဆိုင်ငါပိုင်ဆိုရသည်ဘုရားမရှုပ်စီနေတော့မနာပါဘုရားငါဆိုင်ငါပိုင်သည်မရှုပ်စီနဲ့ဘုန်းကြီးတရားဓမ္မတွေလေးစားစွာနဲ့ပဲဒီဥစ္စာကိုကန့်ကွက်တယ်မနာပါဘုရားဘာကြောင့်လို့ဆိုတော့ဆရာဘုန်းကြီးကရောဖခင်ကရောအခုယုတ်တရားမှလည်းအကြောင်းလေးပါးကပြုပြင်ထားတာဆိုတာသိနေပြီယုတ်တရားမှလည်းနန္တရားမှအကြောင်းနှစ်ပါးကအဲတော့ခင်ဗျားတို့ကယုတ်ဟာငါပဲဝေဒနာငါပဲစိတ်ဟာငါပဲတဏှာငါပဲလို့ဥက္ကမောင်ပြောမရှုံနေတော့မှန်ပါပါဗျာဓမ္မတို့ဘုန်းကြီးပဲလို့ကန့်ကွက်ပါလေမရှုပ်စင်းနဲ့ရှုပ်လို့ရှိရင်ဘုန်းကြီးများကစွရင်တဲ့သူများပြည့်စုံကိုခိုးอยู่ဗျာမှန်ပါပါဗျာသူများပြည့်စုံကိုခိုးอยู่ဗျာယောဓမ္မတို့သူများပြည့်စုံကိုခိုးอยู่တယ်ဆိုတော့သူများဆိုတာကဥက္ကမောင်သိပြီယုတ်တရားကိုလည်းပြည့်ပြင်ထားတာ၄ပါးရှိမှန်ပါပါဗျာအဲ့ဒါသူများကြားတယ်မှန်ပါပါမကြားဘူးလားကြားပါနန္တရားကိုလည်းပြည့်ပြင်ထားတာ၂ပါးမရှိဘူးအဲ့သူတို့၂ပါးကပြည့်ပြင်ထားလို့ခေတ္တရာကြီးပေါ်နေတဲ့သင်္ခါရတရားကိုငါပိုင်ငါဆိုင်ငါမထိနဲ့ငါကငါပိုင်တယ်အမလေးကြွားလုံးတွေဝါလုံးတွေကသိမရမှန်ပါငါကငါပိုင်တယ်လို့ဆိုပြီးကငါသွားခြင်းသွားနိုင်တယ်ငါငါရှင်အိမ်နိုင်နေငါစားခြင်းစားနိုင်နေအစရှိနေတယ်သင်္ခါရတရားမှမသိတော့ငါဝင်ရှုပ်နေမှန်ပါဘူးသင်္ခါရတရားမှမသိတော့ငါဝင်ရှုပ်ရှုပ်ကြစမ်းပါနဲ့တရားဓမ္မတို့မရှုပ်ကြစမ်းပါနဲ့လို့သတိပေးလိုက်ပါတယ်မှန်ပါဘူးဘယ်လိုသတိပေးပါလဲမရှုပ်တော့ပါဘူးခင်ဗျာလို့ဥက္ကမောင်တို့တာဝန်ခံရတယ်မှန်ပါဘူးပြောတဲ့အရှုပ်မဟုတ်ဘူးထင်တဲ့အရှုပ်မပါဘူးပြောတာကတော့ပြောတာပေါ့ခမောင်ရငါသူမှမပြောလို့ရှင်ပြောကြရမရှိဘူးပြောတာတော့ပြောပါတော့တကယ်တော့အထင်ဆွဲပြီးဒီကလာ
မပြောလိုက်ပါနဲ့ဆိုတာကန့်ကွက်လိုက်တယ်သဘောပါကြအကယ်တကယ်ထင်မှတ်ကြလို့ရှိရင်အခုဆရာဘုန်းကြီးဟောထားတဲ့ဩယုတ်တရားမှာအကြောင်းလေးပါးကပြုပြင်လို့ပေါ်နေတယ်နန္တရားမှာအယုံဒွါရဆိုတဲ့အကြောင်းနှစ်ပါးကပြုပြင်လို့ပေါ်နေတာဖြစ်သောကြောင့်ယုံနဲ့နံပဲရှိတော့အင်းသူတော်ဘာပြုပြင်ထားတဲ့သင်္ခါရတရားတွေငါတော့ဖြင့်ရှုပ်လို့မတော်တာအမှန်ပဲလို့ယနေ့ဆုံးဖြတ်ချက်ချပါမှန်ပါပါဗျာသဘောကျပါလားဆုံးဖြတ်ချက်ချပြောင်းချပါနော်မှန်ပါပါဗျာဘယ်နဲ့ကြောင့်ဒီလောက်ဆရာဘုန်းကြီးကလေးစားစွာနဲ့ဆုံးဖြတ်ချက်ကိုအတင်းချခိုင်းပါလိမ့်မလို့ဆိုတော့ကဘာနဲ့မြေစားဆိုလို့ခင်ဗျားတို့ကခန္ဓာ၅ပါးငါကုငါအထင်းလာကြတယ်မှန်ပါပါဗျာဒီအကြောင်းတွေမသိခြင်းကြောင့်ငါကုငါအထင်းလာကြတယ်မှန်ပါပါဘုရားကောင်သဘောကျကျပါပါဗျာဒီအကြောင်းတွေမသိတော့ကြောင့်မှန်ပါပါအခုတော့ဒီအကြောင်းတွေကိုယနေ့ကမနေ့ကတဝက်သိခဲ့ရတယ်ဒီနေ့တဝက်သိတော့အကြောင်းကဆုံးသွားတယ်မှန်ပါပါဗျာဆုံးဆုံးကြီးသိလိုက်ရတဲ့အတွက်ဥပါရင်ရေတကယ်လို့ခင်မကြံရင်ဒီအကြောင်းတွေပြန်ပြန်တွေးလိုက်စမ်းမှန်ပါပါဗျာပြန်တွေးလိုက်ဒီနေ့ပြန်နေတဲ့ငါကောငါဆိုတဲ့ဒိဋ္ဌိတို့တဏှာတို့ကပြုတ်ထွက်သွားမှန်ပါပါဗျာအကြောင်းနဲ့တကွာသိလို့ချုပ်လို့ရတာနော်မှန်ပါပါဗျာဘယ်လိုဆုံးဖြတ်ချက်ချကြမှာအကြောင်းနဲ့တကွာသိပြီးဖြုတ်ရမှာအကြောင်းနဲ့တကွာသိပြီးဖြုတ်ရမှာမင်းတို့ယုံနိုင်ကြီးကွာမင်းတို့ကမဟုတ်ပါဘူးလို့သမင်းညပြောတဲ့တရားနဲ့တွေ့ရင်တကယ်သစ်သူကိုမြတ်ရွှေတို့လွဲမလို့မှန်ပါပါအခုတော့ဖြင့်အကြောင်းတရား၄ပါးကပြည့်ပြင်တာကယုတ်အကြောင်း၅ပါးပြည့်ပြင်တာကနံတဘောကြအခုတရားဓမ္မတွေထိုင်နေကြတဲ့ဟာနံယုတ်ပဲရှိမှန်ပါပါချမ်းသာရင်ခန္ဓာ၅ပါးပဲရှိကိုယ်ပိုင်ကိုယ်ဆိုင်မြတ်ပါကြမှန်ပါပါဗျာကိုလှုပ်ထားတာမြတ်ပါကြမှန်ပါပါဗျာမပါတော့ကြောင်းဒီထက်မှငါငါဥစ္စာဝင်မရှုပ်လိုက်ပါနဲ့သဘောပါမှန်ပါပါဘာမရှုပ်ပါနဲ့မှန်ပါပါဗျာငါငါဥစ္စာဝင်မရှုပ်ပါနဲ့ဆိုတာကိုကန့်ကွက်တယ်မှန်ပါအကယ်ဆရာဘုန်းကြီးကမကန့်ကွက်လိုက်လို့ရှိရင်ဒကာဓမ္မတို့ခမည်းတော်ဟာသူများပြည့်စည်ရုပ်ဟာလည်းကံစိတ်ဥဒ္ဓဟာရကပိုင်နေမှန်ပါနာအယုံဒွါရကပိုင်တယ်ဘုခမုံဆိုရိုက်ပါလားဆိုရိုက်ပါအဲ့တော့သူတစ်ပါးပြည့်စည်ကိုခမည်းတော်အတင်းဝင်လှူတာနဲ့မတူဘူးလားတူပါပါဘုရားအတင်းဝင်လှူလိုက်တဲ့အခါကျတော့ရှိရင်လေတဲ့ဒကာဓမ္မတို့သည်အမတမမှားပါတယ်မှားလုံးလေးကိုအကွက်ကြကြလေးဥပါရင်ပြောမှန်ပါပါဘုရားဘလောက်ထိအောင်ဒကာဓမ္မတွေဆရာကောင်းသမားကောင်းနဲ့မကြုံပဲဆိုလို့ရှိရင်ဖြင့်သူများပြည့်စည်ခိုးကြဘလို့တန်တယ်ဆိုတော့ပေါ်လာပါလိမ့်မယ်မှန်ပါဗျာသူများပြည့်စည်ရှင်းပြီနော်မှန်ပါဗျာဒီမှာရှုပ်သေးလားရှုပ်ပါဗျာရှုပ်တော့ဘူးတဲ့ကဲဒါဖြင့်ဒကာဓမ္မတွေတန်တယ်ဝန်ထဲမှာရှိတဲ့ကငါဆိုတဲ့တရားလေးဟာကဒိဋ္ဌိငါဘူးဗျာနော်အဲ့ဒီငါဒါငါပဲလို့ဆိုလို့ရှိရင်ဝန်ထဲမှာရှိတဲ့ဒိဋ္ဌိကငါနော်ဒါဖြင့်ငါဆိုရံနဲ့ရုပ်ဆိုရံနဲ့ရောသွားလိမ့်မယ်မှန်ပါဗျာဒကာဓမ္မတွေဝန်ထဲမှာရှိတာငါဒီဟာကိုလည်းငါဆိုတော့ရုပ်ကိုလည်းငါဆိုတော့ဩဒါဖြင့်ငါဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့အမှန်တန်ခဲ့သွားပြီရုပ်တရားကလည်းသူများကလှုပ်ထားတယ်ခင်ဗျားတို့ကလည်းဒါငါလှုပ်ပြန်တယ်ရုပ်တရားငါပဲလို့လှုပ်လိုက်ငါဥစ္စာပဲလို့လှုပ်လိုက်ပြန်တယ်ဘုရားမောင်မှန်ပါဗျာမလှုပ်လိုက်ဘူးလားလှုပ်ပါဗျာအဲ့တော့သူများလှုပ်ထားတဲ့ဥစ္စာကြီးကိုငါငါဥစ္စာလို့ခင်ဗျားတို့ကအတင်းအဓမ္မလှုပ်တာနဲ့ကောတူပါလားခင်ဗျာအဲ့တော့အတင်းအဓမ္မလှုပ်တာနဲ့တူတာလည်းတရားမလှုပ်ကောင်းတာလည်းပင်ကိုယ်เจ้าကလည်းကိုယ်နဲ့လာလာမှမဆိုင်တဲ့အတိတ်ပဲလေရှင်းရှင်းမရှင်းဘူးလားရှင်းပါဘူးအဲ့ဒီကတော့ရှင်းပြီးဒီကရထားတော့မှဩဒါဖြင့်ခင်ဗျားတို့ဝန်ထဲမှာရှိတဲ့ငါဆိုတဲ့ကဒိဋ္ဌိဘယ်ဟာတော့မနဲ့ဥစ္စာဆိုတော့ရောက်တာငါပဲငါဥစ္စာပဲဒီလိုမြူကြပဲမြူပါပါစိတ်ရလဲငါပဲငါဥစ္စာပဲလို့မြူကြပဲမြူပါပါအဲ့ဒါတရားဓမ္မတို့ငါကဒိဋ္ဌိငါဥစ္စာကယုတ်ဟာဘုခမောင်လွဲကုန်ပြီမလွဲသေးဘူးလားငါကဒိဋ္ဌိအဲ့ဒီဒိဋ္ဌိကဒီဥစ္စာယုတ်တရားကိုသူကငါပဲငါဥစ္စာပဲလို့ဥပါဒ်စွဲလိုက်တယ်စွဲလိုက်တော့ငါရိဥသောတခုဝင်ခိုးတာမသေးကြဘူးသိပါပါအဲ့ဒါတတ္တဝါတွေအပေရောက်လာတာသူမဆိုင်တာကိုဝင်ပေးတဲ့ကာလအုပ်စည်းကျင်တဲ့အတွက်ခိုးမှုကြောင့်အပေရောက်လာတယ်မှန်ပါဗျာ
ဒါပြန်ဒိဋ္ဌိရတခုမှန်ပါပါရှင်းမလားရှင်းပါဒိဋ္ဌိရပါပါလိမ့်တခုပါဗျာဒိဋ္ဌိရတခုဆိုတာသိကြပါလားသိကြပါဘူးသူများလုပ်ထားတဲ့ပစ္စည်းဟိုသူကငံတော့စာဝင်လုပ်လိုက်တယ်တွေ့တခုခိုးတတ်တဲ့ဒိဋ္ဌိကြောင့်ဒကာရမတွေဟာအပယ်ရောက်ရတယ်ဒါပြန်ဘုကမောင်ရေအပေရောက်ချင်းကြောင့်ယနေ့ပေါ်သွားမှန်ပါပါသူတပားလှုပ်ထားတာကိုမခိုးမိဘူးငါငါဥစ္စာလို့ခိုးမိသောကြောင့်ဒကာရမတွေဘာဖြစ်ရအပေရောက်ပါဗျာဒါဖြင့်ခင်ဗျားတို့ဒီတတန်နေရာလုံးကဒီခိုးမှုကြီးကတင့်လာတော့အပေမှန်နေရတာများတယ်ဆိုတာယနေ့သိကြတော့မှန်ပါပါသိကြကြပါလားသိကြပါပါတတန်နေရာလုံးငါငါဥစ္စာပဲဥပါရင်တို့ဒဂတိတို့ကိုမြတ်ရှုတို့ထင်းလာကြမှန်ပါဗျာဘယ်တော့မှလည်းမပြုတ်ခဲ့ဘူးမှန်ပါပြုတ်ခဲ့ရလားပြုတ်ခဲ့ပါမပြုတ်ခဲ့တော့တန်တရာမှာဒီလူတွေကသူတို့ပစ္စည်းခိုးမှုတွေဟူသောအပြစ်တင်သောကြောင့်ခိုးပြစ်တင်တဲ့ပုဂ္ဂိုလ်ပဲသွားရတာလေသေချာပိဋကလာနေသောကြောင့်ဩတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်အမြင်မှားကြောင့်ပဲရောက်ရတယ်ဆိုတာလေမှန်တာပါမှန်ပါဗျာသူတို့ပစ္စည်းခိုးမှုကြောင့်ပဲရောက်ရတယ်ဆိုတာမှန်ပါဗျာအမြင်မှားလို့လည်းခိုးလိုက်တာတဘာကြ။ဒါပြန်တရားဓမ္မတို့သတ္တဝါတွေအမြင်နေတာဘယ်မှာတဲ့ဆရာဘုန်းကြီးဟောတာ။အပေမှန်ပါဗျာ။ဘယ်နဲ့ကြောင့်အပေမှန်နေရသရုံးဆိုတဲ့မဲထုတ်လိုက်တဲ့အခါစစ်တန်းထုတ်လိုက်တဲ့အခါကြရမှာဥဝတို့ဘောလား။မှန်ပါဗျာ။တတန်တရားလုံးသူများပြည့်စည်ကိုခိုးခိုးလာကြတယ်ဗျ။မှန်ပါဗျာ။ဆိုလိုက်ပါလား။ဆိုလိုက်ပါလား။ဘယ်ဘောကလွတ်ခဲ့သရုံးလို့အမဲထုတ်ရင်။မှန်ပါဗျာ။ဒါပြန်လူပြည့်တက်လာလိုက်ခိုးလိုက်။ဟုတ်လား။နတ်ပြည့်တက်လာလိုက်ခိုးလိုက်။အပေရောက်လိုက်တက်လာပြန်အပေကနှစ်ရှိလို့ပြန်တက်လာပြန်ဒီအခိုးဝါဒနာမစွန့်တဲ့အတွက်ပဲပြန်ရောက်ရမှန်ပါပြန်ရောက်အပေပဲပြန်ရောက်ရမယ်ဆိုတာသိကြကြသိကြပါဩဒါဖြင့်ဒကာဓမ္မတွေဒီဘုရားမှာဒီဒိဋ္ဌိတွေဥသောတခိုးခမည်းတော်ရှင်းပြမယ်လို့မလာလို့ရှင်းဖြင့်ခိုးမြဲပဲခိုးနေဦးမှာမှန်ပါပါဦးဇိုင်းတို့ရှင်းမလားရှင်းပါဒိဋ္ဌိတခေါ်ကသေချာကြ။သေချာပါဗျာ။ကောင်းပြီ။ဒါဖြင့်သတ္တဝါတွေမြင်နေတာပဲမှားတဲ့တို့။သေချာပါဗျာ။ဒါဖြင့်ကြတဲ့မကြတဲ့လည်းကဲခတ်ကြပါဦး။သေချာပါဗျာ။ဥပါရင်သေချာကဲခတ်ကြ။သေချာပါဗျာ။သူများပစ္စည်းကိုခိုးတဲ့ဥစ္စာဗျာမကြဘူးဆိုတော့မှပစ္စုပန်တောင်ရာဇုတ်တင်သေးတာဥက္ကမောင်ကြီး။မှန်ပါပါ။တန်တရာမှတန်တရာပြစ်တင်ရမယ်။မရ။မတင်ပါနဲ့ဆိုလို့။မရပါဘူး။ဓမ္မတွေလေးလေးစားစားမှတ်ပါဒိဋ္ဌိအပေချပုံဟာခင်ဗျားတို့ကဩမှားလို့အပေကြတယ်ဆိုတာမှားပုံကိုကိုက်ကွက်ကွန်းပေါ်ပြောနေပါတယ်ဘုရားရေတော့မှားလို့ပဲကြတယ်အမြင်မှားလို့ပဲရောက်တယ်ဒါတော့တော့သိကြတယ်အခုကတော့အမြင်မှားပြီးတဲ့ကာလသူဟာပိုင်လုတ်တဲ့အတွက်လဲဥက္ကမောင်ပဲအပေရောက်ရမှန်ပါပါအမြင်မှားပြီးသူဟာပိုင်မလုတ်လိုက်ဘူးလားမှန်ပါပါငါကငါလုတ်မပြစ်လိုက်ဘူးလားမှန်ပါပါအဲငါကငါလုတ်ပြလိုက်တာကငါကငါဒီထဲမှာတပည့်သားပါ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 ရုပ်ကြည့်ပြန်တော့ကံစိတ်လူဟာရကလှုပ်ထားတာမှန်ပါပါနာမ်ကြည့်ပြန်တော့အာယုံဒွါရကလှုပ်ထားတာရှင်းကြပါလားရှင်းပါပါဒါရင်ဘုန်းကြီးတရားဓမ္မတွေတသံတရားလုံးအပေကမတည့်ရတာဒီကားလို့ရှင်အခိုးဝါဒနာမစွန့်နိုင်တဲ့ကာလပတ်လုံးဘယ်တော့မှသံတရာတွေကထွက်နိုင်လိမ့်မယ်ယုံနိုင်လိမ့်မယ်ကံနိုင်လိမ့်မယ်ကြော်လွှားနိုင်လိမ့်မယ်ဆိုတာကိုမယုံမှန်းနဲ့တော့မှန်ပါပါတဘောကြကောင်းပြီဒါဖြင့်သေးတော့လေဥပါရင်သေးတော့လေဌာနကုငါဟာဆိုတော့ခိုးမှုကြီးကိုလွတ်လွတ်သေးသွားသလားတဲ့ရာဇမှုတန်းလန်းနဲ့သေးသွားသလားဟာဒါပြန်ဥက္ကမောင်ကြတဲ့နော်ဗျာသူကထုကြည်စရာကိုကြုံမဟုတ်ပါဘူးလို့ပါသေးရလားမှန်ပါပါခိုးတော့ခိုးတယ်နဲ့တကွာမမိဘူးလားမိပါဘူးအဲခိုးတော့ခိုးတယ်နဲ့တကွာမစွန့်မဲနဲ့ဥပါရင်ရသေသွားလို့အပေရောက်ရပါတယ်မှန်ပါပါကွာသွားရလားဒိဋ္ဌိကမှန်ပါပါငါခဲရကြီးရဲ့ငါကိုကြီးနဲ့ခွဲရကြီးရဲ့ငါကိုကြီးနဲ့ငါမခွဲချင်ဘူးဆိုပြီးတဲ့ကလာငါကိုငါဟာလှုပ်ပြီးတဲ့ကလာခိုးမှုကြောင့်ခိုးမှုအထုပ်ထဲကိုလက်မလှုပ်ဖဲနဲ့တခါရဲသေဘောဝင်သွားတယ်မှန်ပါပါအဲ့ဒါကြောင့်အပယ်လေးပါးမှမြင်နေရတယ်ဆိုရလဲဒကာရမတို့ကြည်ကြည်နတ်နတ်သဘောကြပါမှန်ပါကောင်မောင်ဒိဋ္ဌိဘယ်လောက်ဆိုမှန်ပါပါဆိုပါเออกุญแจเสือก้องมุ่งจีนน่ะป่ะจีนน่ะป่ะอ๋ออเปยอ่ะยောက်ตึนไม่ยောက်ตึนสิ้นซะจะซะมาครับโกโก้ไรงก็บาผิดตึนโคผิดตึนเลยกว่าย้ายมีป่ะล่ะตุ๊ญญาปิสิกูไม่รู้ครับตุ๊ญญาปิสิกูโคผิดโค
ခိုးတဲ့အခါကျတော့ဒီခိုးတဲ့ပစ္စည်းကိုပဲခိုးမှန်းသိပြီနောက်မခိုးတော့ပါဘူးဆိုပြီးသေသွားတော့ခိုးလို့ခိုးတယ်နဲ့သေသွားတယ်ခိုးလို့ခိုးတယ်နဲ့သေပါတယ်ကဲဒိဋ္ဌိမပြုတ်ဘူးဆိုတာသိကြပြီရှင်းမလားအဲ့တော့ဟိုးတဲ့ခင်ဗျားတို့နောက်တုန်းကသူကတန်းကဘေးကငန်းကြတာဒီနိဗ္ဗာန်ရောက်နေတာအမှန်ပါပဲဥက္ကမောရောက်နေပါလားနော်တို့တော့ခိုးလို့ခိုးတဲ့နဲ့တကွာမိမိပြီးတဲ့ကာလသေဘောဝင်ရတဲ့အခါကျတော့သူကကြီးအပယ်ဆွဲချသွားတယ်သဘောကျကြသူကကြီးပေါ်အပယ်ဆွဲချသွားတယ်ဆိုတော့ခိုးလို့ခိုးတဲ့နဲ့ကြီးပဲသေသွားတယ်လို့ဥပါဆိုလိုက်ပါပြီဆိုရကြအဲ့ဒါဖရာတစ်ခါတစ်ခါပွင့်မှာဆရာကောင်းသမားကောင်းနဲ့တစ်ခါတစ်ခါကြုံမှာဩယုတ်ကကြောင်းလေးပါကြောင့်ဖြစ်တာငါကုံငါမဟုတ်ဘူးဟာသဘောကျနာငါလည်းအကြောင်းနှစ်ပါးကြောင့်ဖြစ်တာငါကုံငါမဟုတ်ဘူးဟာအမှန်ဒီတစ်ခါတစ်ခါလေးလာတာနော်ဘယ်နဲ့ဆုံးခဲ့ရဲ့ဆရာတစ်ခါတစ်ခါလေးလာတာရှင်းကြရှင်းပါကဲဒါဖြင့်ဘုန်းကြီးပြောပါပြီတဲ့ဒကာရမတို့ယနေ့ဘယ်လိုများပိုင်သွားသရုံဆိုတော့ဒကာရမတွေနိဗ္ဗာန်ရောက်ဖို့ဘယ်လိုများပိုင်သွားသရုံဆိုတော့အော်အစကကိုကငါလောက်ထားတာမဟုတ်လို့ငါမပိုင်ဘူးဆိုနိုင်မဆိုနိုင်အစကငါလောက်ထားတာမဟုတ်လို့မပိုင်ပါဘူးရုပ်လည်းမပိုင်ဘူးနာငောမပိုင်ပါဘူးအားဒါဖြင့်ဒကာရမတွေလို့ဆိုမပိုင်မှန်းသိလို့ရှင်ဒီရုပ်ရောနာရောအနတ္တဖြစ်ပါပြီမပိုင်မှန်းသိတယ်တော့ဘာလို့ဩခမရတို့ကအိုးကွဲသွားမှအနတ္တဖြစ်နေတာခက်တာကဟမ်လူသေးသွားမှအနတ္တဖြစ်နေတာဒီအရှင်းကိုအရှင်းကိုကခမရတို့အရှင်းမဟုတ်ဘူးသဘောကျလားခမရရှင်းတော့ရှင်းနေတာပဲရှင်းတော့ကိုကခမရတို့ဟာမဟုတ်ဘူးသဘောကျလားဘုရားသားသေးမှအနတ္တမှလက်လျှော့လိုက်ရတယ်သမီးသေးမှအနတ္တလက်လျှော့လိုက်ရတယ်အိုးကွဲမှအနတ္တလက်လျှော့လိုက်ရတယ်သစ်ပင်တွေလဲသွားမှကိုအနတ္တလက်လျှော့လိုက်ရတယ်ဆိုတာမျိုးကဥပါရမမှန်ဘူးနော်မမှန်ဘူးတဲ့အခုစောကြီးမပြည့်စည်ခင်ကကိုကယုံနာနေမပြည့်စည်ခင်ကကိုကဘာမှတ်ကြမလို့အနတ္တမှန်ပါဘူးကိုမဆိုင်ဘူးနော်မှန်ပါဘူးသိကြရပါသိကြပါဘူးရုပ်ပေါ်လဲမဆိုင်ပါဘူးမဆိုင်ပါဘူးတရားဓမ္မတွေဆိုင်နေစင်အကြောင်းလေးပါပေါ့ဗျာမှန်ပါဘူးနံပါတ်ကဆိုင်ပါရလားဆိုင်ပါဘူးအဲဆိုင်နေစင်အကြောင်းနှစ်ပါပေါ့ဆိုင်ခြင်းလေးကိုင်းတာဖြင့်ဒကာရမတို့ဒီခန္ဓာ၅ပါးတရားနာနေတဲ့ဒကာရမတွေခန္ဓာ၅ပါးဟာအခုညာနဲ့ကြည့်ပါတခုမှကိုယ်ပိုင်မပါသောကြောင့်အနတ္တလို့သာမှတ်ချလိုက်မှန်ပါပါဘုရားရုပ်တရားလည်းမှန်ပါပါဘုရားအခုရှောင်နေတဲ့စိတ်တရားကိုမှန်ပါပါဘုရားထွက်လာတဲ့အတန်လေးကိုမှန်ပါပါဘုရားထိုင်းနေတဲ့သဘောလေးကိုမှန်ပါပါဘုရားအခုကမှအနတ္တကြီးပဲကောင်းပြီဒါပြန်ဒကာရမတို့အနတ္တတော့ဒကာရမတွေကောင်းကောင်းပိုင်ပြီလေယနေ့စောကြီးပဲရှင်းပေးလိုက်တာ ਨੇ အနတ္တကောင်းကောင်းပိုင်သွားတယ်မှန်ပါဗျာလက္ခဏာမပိုင်ဘူးမှန်ပါဘုရားခုကမှဘာမပိုင်လို့လက္ခဏာမပိုင်ဘူးအနတ္တတော့ပိုင်တယ်တဲ့ဒကာရမတွေလက္ခဏာမပိုင်သေးဘူးမှန်ပါဗျာမြတ်စွာဘုရားရှိခိုးဆက်နှတ်ထောင်ပါမှန်ပါဗျာတော်တော်အရေးကြီးလို့ပြောနေတယ်မှန်ပါဗျာဒကာရမတွေအခုသိကြတာကတော့အနတ္တတော့သိဘူးကိုယ်လောက်ထားတာမဟုတ်ဘူးသူတစ်ပါးလောက်ထားတာဖြစ်လေတဲ့ကြောင့်မပိုင်ဘူးกว่าတော့သိဘုကမောရှင်းရှင်းပါအဲ့တော့ဘုရားခင်ကိုရမေကြီးကယူပါဏတ္တဝေဒနာဏတ္တသင်ညာဏတ္တအနတ္တတော့ဟောချက်ပါတယ်အဲမင်းတို့သန္တာရှိတဲ့ခန္ဓာ၅ပါးဘယ်လိုဟောလို့အနတ္တလို့ဟောလိုက်တယ်တဲ့ဒကာရမတွေလည်းယခုတော့ဖြင့်ယနေ့သဘောကျသွားနန္တရားလေးစာကျင်တဲ့စိတ်ကလေးပေါ်လာတယ်လည်းပါပါလိမ့်အင်းပူရဲရုပ်ကလေးပေါ်လာအဲရဲရုပ်ကလေးပေါ်လာပြုံးတဲ့စိတ်ကလေးပေါ်လာရတာလေးပေါ်လာအင်းကောင်းတာလေးပေါ်လာဘုရားလောက်တာကြီးကိုဗျာမှန်ပါဘုရားဘယ်လိုဆိုပါဘုရားလောက်တာကြီးဘုရားလောက်တာတာကြီးအကုန်စုနေတာကြီးပဲဒကာဓမ္မတွေကကိုယ်ပိုင်လောက်ဆရာတော့ချက်လဲအကွက်တော့မပါတော့ပါဘူးပါသေးရဲ့ပါပါဘုရားဒါဖြင့်ဩအနတ္တဆိုတာကဒုက္ခနာ၅ပါးပါလားဆိုတာယနေ့တော့ဖြင့်ရှင်းတော့မှန်ပါဘုရားကမောရေအနတ္တကဘာလဲဗျာခန္ဓာ၅ပါးခန္ဓာ၅ပါးလက်ရှိခန္ဓာ၅ပါးလက်ရှိခန္ဓာ၅ပါးနော်ကိုယ်တောင်မထည့်လိုက်ပါနဲ့လက်ရှိခန္ဓာ၅ပါးဝါအခုရှိနေတဲ့ခန္ဓာ၅ပါးကောင်းပြီတဲ့အခုရှိနေတဲ့ခန္ဓာ၅ပါးအနတ္တဆိုတာတော့ဖြင့်သိကြပြီဒီအနတ္တကကမောရေဆတ်ဆက်ကတုံးမှာလာတဲ့အနတ္တကိုဟောနေတာနော်ကောင်းပြီဒါဖြင့်ခ
ခန္ဓာ၅ပါးကိုအနတ္တတရားလို့မှတ်လိုက်တာပေါ့ခန္ဓာ၅ပါးကိုအနတ္တတရားပါဗျာ။ဘာရင်လက္ခဏာမပေါ်သေးပါဘူး။လက္ခဏာမပေါ်သေးပါဘူးဒီကဓမ္မတွေလက္ခဏာရှင်းပြပါဦးမယ်။ဘုရားကအနတ္တသုံးမှာမဟုတ်ပဲ။ဘယ်လိုများဟောပါလိမ့်။အနတ္တလက္ခဏာသုံးလို့ဟောတယ်။ဘယ်လိုဟောပါလိမ့်။အနတ္တသုံးလို့ဟောကုန်မဟုတ်ဘူး။တပည့်ကြဘယ်လိုဟောပါလဲဒါနဲ့သူတို့ကအနတ္တတပိုင်းပဲသိသေးတယ်ဥပါဒေတို့ကလက္ခဏာမသိသေးဘူးဘုရားဘုရားကျေနပ်ပလားဒါသေချာစွတ်ထုတ်တာပဲဒကာရမတို့မသိမရှိအောင်ပဲတခါတည်းဒီနေ့နာရတဲ့ဒကာရမတွေကိုဩဒုက္ခနဲ့ငါးပါးအပြောဒုက္ခနဲ့ငါးပါးနော်အရှိကတော့ဖြင့်ကိုယ်နဲ့ဘာမှမဆိုင်တဲ့အနတ္တသဘောတက်တဲ့ဧကံပါပဲဆိုတော့ပေါ်ကြပါလားဒါဖြင့်ဒကာရမတို့ဥက္ကမရှိတဲ့စံတက်တော်မယ်မှန်ပါဗျာဘယ်တတ်မယ်ဆိုတာဒကာရမတွေရိပ်မိကြပါတော့လက္ခဏာပြတော်မယ်တပည့်ကြကောင်းပြီဒါဖြင့်ဒကာရမတို့ဩဘဒူလောက်တရုံလို့မဲလို့ရှိရင်ဖြင့်ဒကာရမတို့ဩဘဒူလောက်တရုံဆိုလို့ရှိရင်ဖြင့်ဩဖြစ်လာအောင်ရေထဲ့တဲ့အချိန်ရောက်ခိုင်းတော့အင်းမိကလုတ်တယ်မှန်ပါပါဘုရားဘုရားလုတ်ပါလေမိရပါဒါကြောင့်လည်းဥဖြစ်လာခဲ့တယ်နော်ဒီလူကဆိုတာကတော့ဖေးကမကပါတကယ်တမ်းလူကြီးတက်တဲ့နဲ့ဥပါရင်ဥဖြစ်နိုင်မှာတကယ်ခိုင်ကန့်တည်တောင်းလုတ်လာတာဘုရားလုတ်တာမိရပါကောင်းပြီဒါဖြင့်ဘုရားမိကလုတ်မိကလုတ်ပြီးဒီကာလဒီဥဒီကာလဆိုလို့ရှိရင်ဖြင့်တဲ့မိဒီဥတော်အကြောင်းကလုတ်ထားသောကြောင့်ဩဖြစ်လာတယ်။ဩဒီကလည်းရှင်ချင်းမျိုးဖြစ်လေသောကြောင့်အဲလေတိုက်လို့တော်လကောင်းလွတ်ကြရဲ့တော်လကောင်းအဲနေဘူးမိုးရွာနဲ့ဖြမ်းမြကြီးနေဘူးလုံးဝကြီးလို့ဧရတော်လကောင်းအဲရေနဲ့ထိတော်လို့ပျော်ရတော်လကောင်းဆိုတော့လားလိမ့်မယ်။မှန်ပါပါမလားပဲ။မှန်ပါပါ။ဒါပြန်သူများလှုပ်ထားသောကြောင့်ဒကာဓမ္မတို့အနတ္တဖြစ်လေသောကြောင့်သူဒီမခိုင်းတဲ့ဘောတစ်ခုခုပြောပြလိမ့်မယ်။မှန်ပါပါ။ပြောမတော်ပဲ။ပြောသွားတဲ့အခါကျတော့မှအော်ငါကိုရှိတုန်းကအနတ္တာသူပင်ကိုယ်တော်စွန့်သွားတော့မှလက္ခဏာရှိနေတုန်းကသူ့သဘောလေးစွန့်သွားတော့ဟောဒါဖြင့်အနတ္တကိုသိုံနဲ့မပြီးသေးလက္ခဏာရောက်မှသာဖြင့်နေရကြတော့မယ်သဘောပါကြပင်ကိုယ်ရှိနေတုန်းကတော့ခန္ဓာငါးပါးပင်ကိုယ်ရှိနေတုန်းကတော့ဘယ်လိုမှတ်ကြမလဲဖြာဆိုယုတ်ကလေးကလည်းပျက်စီးသွားတယ်စိတ်ကလေးကလည်းအခုပေါ်အခုပျက်စီးသွားတယ်ပျက်စီးသွားတဲ့အခါကျတော့ဘာပေါ်လာလဲအော်ဖြစ်တုန်းကတော့အနတ္တပျက်သွားတော့အော်ဒါနှစ်ခုပေါင်းမှသာလေအနတ္တနဲ့လက္ခဏာနဲ့ဟာပြည့်စုံဘုခမောမှန်ပါပါဗျာနှစ်ခုပေါင်းမှနှစ်ခုပေါင်းမှပြည့်စုံတစ်ခုလည်းသိထားတော့အနတ္တပဲသိမှန်ပါပါနောက်ကြတော့သူအနတ္တလက္ခဏာကိုသူပြလိုက်ကျောဟာခမည်းတော်မပိုင်ကြောင်းဘူးရှင်းတဲ့ရှင်းအောင်ပြပါဦးမယ်ဆိုပြီးနန်လေးကလည်းဖြတ်စုပျောက်ပြတ်သွားရုပ်ကလေးကလည်းပျောက်ပြတ်သွားတဲ့အခါကျတော့ဒကာဓမ္မတွေကဩနှစ်ခုကလည်းမပိုင်တာမပိုင်တဲ့သဘောလောလောကြီးပေါ်အောင်ပဲပြောသွားတယ်ဆိုတဲ့အဓိပ္ပာယ်မရဘူးလားရပါပါဘုရားနှစ်ခုကလည်းပါတော့မပိုင်ပါဘူးနှစ်ခုကမပိုင်တော့ဘူးရှင်းရင်မတတ်နဲ့ပဲမပိုင်တဲ့သဘောကိုရှင်းတဲ့ရှင်းအောင်ဓမ္မကပြောသွားပြန်မှန်ပါဘူးနင်ဘယ်သူကပြောသွားဓမ္မပြောဓမ္မပြောသွားတော့ဥက္ကမောင်တို့ကခေါင်းကျင်းရမှန်ပါပါ။ဩအနတ္တလည်းဟုတ်ပါပြီ။လက္ခဏာလည်းဆိုက်ပါပြီ။သူ့လက္ခဏာလည်းပြပါပြီ။မှန်ပါပါ။မင်းနဲ့ဆိုကြပါ။သူ့လက္ခဏာပြပါပြီ။အနတ္တလည်းဟုတ်ပါပြီ။မှန်ပါ။လက္ခဏာကလည်းရှင်းပါပြီ။အနတ္တလက္ခဏာမရှင်းသေးဘူးလား။ရှင်းပါပြီ။ပင်ကိုရှိနေတော့ကပါတဲ့။အနတ္တ။အင်းနောက်ကြတော့တရားဓမ္မတို့ကိုယ်စိတ်ကလေးရစားခြင်းနဲ့စိတ်ကလေးဖြတ်ဆိုပြောက်သွား။အိတ်ခြင်းနဲ့စိတ်ကလေးဖြတ်ဆိုပြောက်အဲပေါ်လာတော့ငါအနတ္တပေါ့ဗျာ။နောက်ပျောက်သွားတဲ့အခါကျတော့လက္ခဏာပြ။အဲလက္ခဏာပြသွား။လက္ခဏာပြသွားတော့မှဥက္ကမုံတို့ကဥပါဒင်တို့ကညံနေတဲ့ခေါင်းကြီးကမှမဟုတ်ပါဘူး။အနတ္တလက္ခဏာကဖြစ်ကွာ။အနတ္တပေါ်လေယုံမာရဲ့လက္ခဏာပေါ်မှာလဲတကယ်ကိုပဲဆုံးဖြတ်ချက်ချနိုင်ပါရဲ့။သဘောကျ။အနတ္တဆိုတာလေယုံမာတယ်ဗျာ။လက္ခဏာလို့လေသူလက္ခဏာကလည်းမှန်လိုက်တာဘ ᱹ ုသဘောဘ ᱹ ုကြိုက်သူလိုက်သေးတယ်မလိုက်ပါဘူးနန္ဒမယုဒ္ဓမကလည်းမြည်သူသဘောမြည်သူကြိုက်မှာတခါသူကမြတ်ရှုလို့လိုက်သေးရဲ့မလိုက်ပါဘူးအဲ့ဒီမလိုက်တာကသူလက္ခဏာပြောတာ
ဒါဖြင့်ဒကာရမတို့အနတ္တနဲ့လက္ခဏာကိုကွဲပါဗျာကွဲပါဗျာဘုရားမောင်ပြောစသေးကြီးရည်ကြည်ပါဗျာဒကာရမတွေရေမကြည့်တဲ့နေ့မပါဘူးနော်အရေးမကြည့်တဲ့နေ့မပါဘူးသေသေးချာချာကိဥ္စိုက်ပြီးနားထောင်မှာဒီနေ့နဲ့ဒီနှလုံးကိုရေလျောင်ပြောမှာပဲဓာဏနိဗ္ဗာန်ကိုပြောမှာပဲဒါရင်ဒါဖြင့်ဒကာရမတို့ခန္ဓာထဲမှာဘာလေးပေါ်လာပေါ်လာစပါခေါ်ကြပျောက်သွားရင်ပါဆိုရင်အဲပျောက်သွားတဲ့လက္ခဏာသိတယ်ပေါ်တော့အနတ္တသိပျောက်တော့လက္ခဏာသိပေါ်တော့အနတ္တသိပျောက်သွားတော့လက္ခဏာသိအဲ့ဒီလိုလက္ခဏာသိမှသာလဲဒါဖြင့်လက္ခဏာကဘာလက္ခဏာတုံးဆိုတော့အနတ္တဣလက္ခဏာဥပါရင်ဗာရဲအနတ္တဣအနတ္တဣလက္ခဏာဆိုတော့ခင်ဗျားတို့ကအဲအနတ္တဣလက္ခဏာလေးကိုညာလင်းတဲ့တွေးလိုက်တဲ့အခါကျတော့အနတ္တဤလက္ခဏာလေးကိုဓမ္မကပြောသွားတဲ့အခါကျတော့ဥက္ကမောင်ကဩအနတ္တဤလက္ခဏာရှင်းလိုက်တာမှန်ပါပါမစွန့်နိုင်ဘူးလားစွန့်နိုင်ပါဘူးဘုရားစွန့်နိုင်ပါဘူးအဲ့ဒီရှင်းလိုက်တာဆိုတာလေးကအနတ္တလက္ခဏာသိတယ်အနတ္တလက္ခဏာညာမှန်ပါပါသဘောကျရှင်းလိုက်တာလေးဆိုတာလေးကဘာပါလဲအနတ္တသိတယ်အနတ္တလက္ခဏာညာပါအနတ္တလက္ခဏာညာရှင်းမလားရှင်းပါဩဒါဖြင့်ဒကာရမတို့ခမများတို့အနတ္တလက္ခဏာညာရတော့မှဖနဲ့ကအတ္တပြုတ်သွားတာ။အတ္တပြုတ်သွား။အနတ္တလက္ခဏာရလိုက်တဲ့အခါကျတော့ဘာပြုတ်သွား။အတ္တဒိဋ္ဌိပြုတ်သွား။သဘောကျကြ။ဒါဖြင့်ဒကာရမတို့အနတ္တနဲ့လက္ခဏာသည်ယနေ့အမတန်ရှင်းအောင်ပြောနေပြီ။အမတန်ရှင်းအောင်ပြောနေတယ်ဆိုတာယူပြအဲ့ဒါပြန်ဓမ္မလေးတစ်ခုပေါ်လာတဲ့ခန္ဓာထဲမှာယုတ်ကလေးယုတ်တဲ့ပေါ်လာတဲ့နန်းတဲ့ပေါ်လာတဲ့ဘာဆိုကြလဲ။အင်းပေါ်လာလေးစောင့်ကြည့်နေတော့ဥက္ကမောင်တို့ကကြောက်သွားတာပဲ။မှန်ပါပါ။စောင့်ကြည့်နေတော့ကြောက်သွားတော့ဘာရင်းများပြောတော့လက္ခဏာပြောသွားတော့ခင်ဗျားတို့ကမသိလိုက်ဘူး။မသိပါဘူး။ဒါပြန်ခင်ဗျားတို့သီလုံးလေးဟာဘာပါလိမ့်မလို့ဆိုတော့ဩဒဏ်ညာသီလုံးလေးလေ။နတ္တလက္ခဏာညာလေးလေ။ဘယ်လိုဆိုကြပါ။နတ္တโอ้อนัตตลักษณะญาณนี้ยะไล่ได้สุดแล้วอัตตะฤทธิ์นินทวาတော့แห่ลูกงักกุงะอะเช่นน่ะนินทวาတော့แห่ลูกมองอ่ะได้เหรอไม่มองครับไม่มองอย่าบากูธรรมะรู้กองๆตบจักครับครับだเพียงพอละยังบาสุยังครับเปียกๆတော့ครับตบจักครับกายอนัตตะมาไม่ติดแต่ปุคคะลักษณะติผู้อุบาทินตินโลไม่ขึ้นไหนหรอกครับไม่ขึ้นไหนမဖြစ်နိုင်ဘူးဆိုတာအခုသေချာစစ်ပြောတော့မှပေါ်လာတာမှန်ပါဗျာနမောတေရှင်မြေတရားဓမ္မတွေကသူတို့ဥက္ကတော်မှသားလေးသမီးလေးစွန့်ပြက်လိုက်ရမှာဩအနတ္တမှုလက်လျှော့လိုက်ရတယ်ဆိုတာကနှခုအနတ္တသူသိကြတာမဟုတ်ဘူးမှန်ပါဗျာသဘောပါကြမှန်ပါဗျာနှခုကောပါတယ်အနတ္တပါဗျာနှခုကောကခန္ဓာ၅ပါးဗာဒီယအနတ္တပါဗျာအဲ့တော့သူတို့ကသေမှအနတ္တမှုမတတ်နိုင်လို့စွန့်လိုက်ရတယ်ဆိုတော့နှခုအတ္တရှိတယ်သူမှန်ပါဗျာဒါပြန်အတ္တကအတော်ရှည်နေပြီမရှည်ဘူးလားဟိုတကယ်တမ်းဒေါမနသာနဲ့စွန့်လိုက်တော့မှအနတ္တမှုလက်လျှော့လိုက်ရတယ်ဆိုတဲ့ဥစ္စာကြတော့သူဒီအနတ္တမသိပါဘူးမသိတဲ့အတွက်လက္ခဏာကိုလည်းမသိတဲ့အတွက်တခါတမြေကြနေကြပြီးစိတ်ကဒေါမနသာတွေဖြစ်လာမကျင်နာဘဲသုံးနေသုံးသီးမမေ့နိုင်တဲ့ဒေါမနသာအခြေဆုံးဖြစ်လာအဲ့ဒါဘာမသိတာတုံးဆိုတာရိပ်မိတာအနတ္တတုံးကလည်းမသိခဲ့ဘူးလက္ခဏာပြရတော့လဲမသိဘူးဒါဖြင့်ခင်ဗျားတို့ဘုရားဆူဆူနဲ့လွဲခဲ့တာဟာယနေ့ဖြင့်ကောင်းကောင်းပေါ်ပါအနတ္တခန္ဓာလို့လည်းမသိခဲ့ဘူးအနတ္တဤခန္ဓာကလက္ခဏာကိုပြလိုက်ပြန်တော့လဲခင်ဗျားတို့အပယ်သွားဖို့ယူဖြစ်ဘုကမောင်ဘယ်လိုဆိုအပယ်သွားဖို့ဖြစ်ဘယ်နဲ့ကြောင့်အပယ်သွားဖို့ဖြစ်ရတုံးတို့မဲတဲ့အခါကျမှဥပါဒဏ်အနတ္တကိုမသိလို့လက္ခဏာပြတော့အပယ်သွားတာရှင်းမလားအနတ္တကိုမသိခဲ့လို့လက္ခဏာပြတော့ပဲသွားပါခိုင်းဒီဥစ္စာဆုံးပြည့်ချက်ကြပြီဒကာဓမ္မတို့ဆုံးပြည့်ချက်ကြပြီမကြသေးဘူးလားငါကိုကိုကဘာမသိခဲ့တာအနတ္တမသိခဲ့ပါဘူးဘင်းသိမလို့မြတ်ဒီလိုဆရာသမားကောင်းနဲ့ရုပ်မှာအကြောင်းတရား၄ပါးကပြုပြင်ထားတာမင်းတို့ဘာမဟုတ်ဘူးဆိုကြီးမသိဘူးနာမအကြောင်း၂ပါးကပြုပြင်ထားတာမင်းတို့ဘာမဟုတ်ဘူးလို့ဒီလိုကသိမထားတော့ဒီပင်ကိုပေါ်လာတာလေးပဲကံကောင်းလို့ตากองนี่ท้องกะละตะมีกองนี่ท้องกะละกะหมอมายอยู่ใช่ครับตะบะจ้ะครับก
ကမ္မမယိရလိုက်တဲ့အခါကျတော့ကမ္မဝါဒီဒိဋ္ဌိဖြစ်သွားတယ်။ဒီကံကြီးပြပြန်လဲရတာလားဆိုတော့ဒီကလေးယုံနာမှာဥပါဒဏ်၄ပါးမနေလားဘူး။၄ပါး။၄ပါးတစ်ပါးတည်းယူတော့သူဒိဋ္ဌိမဟုတ်ဘူး။ဟုတ်ပါရဲ့ဗျာ။တပည့်ကြ၄ပါးတစ်ပါးတည်းယူတော့ဒိဋ္ဌိမဟုတ်ဘူး။ဒိဋ္ဌိပဲအကြောင်းမဆုံးလို့ဒိဋ္ဌိဖြစ်ရတာအကြောင်းမဆုံးလို့ဖြစ်တာကြီးပါ။ဟုတ်ပါရဲ့ဗျာ။ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဘုရားဆူသူနဲ့လွဲခဲ့တာအနတ္တလည်းမသိခဲ့လို့ပါဗျာ။လက္ခဏာပြရတယ်ဘုရားနဲ့ရံဖြစ်ပါတယ်ဘုရားယိမိဗလားဒါကြကြစဉ်းစားပါခင်ဗျားတို့သေချာစဉ်းစားသေချာစဉ်းစားဘုန်းကြီးကဓမ္မတွေဝင်ထဲမှာဒီတိုင်းရှိတယ်ဆိုတဲ့ဥစ္စာကိုပဲတတန်တရားလုံးကဒီတိုင်းရှိတယ်ဆိုတာဥပါရင်ရှင်းအောင်ပြောနေတာအနတ္တကသူတို့သိရလားမသိပါဘူးခင်အနတ္တမသိတဲ့အတွက်လက္ခဏာပြလိုက်ပြီနဲ့တပြိုင်တည်းတည်းဓမ္မတွေဘုရားနဲ့ရံဖြစ်တရားနဲ့ရံဖြစ်ဖြစ်သေးဘူးလားဖြစ်သေးဘူးလားဒါကြောင့်လက္ခဏာပြတော့တရားနဲ့ယံဖြစ်ပါလိမ့်မလို့ဖယားနဲ့ယံဖြစ်ပါလိမ့်မလို့မေးကြည့်စမ်းဥပါရံအနတ္တမသိလို့မူလအနတ္တကိုမသိလို့ရှင်းမလားဘာမသိတာပါဒါပြန်ခင်ဗျားတို့ဒီအနတ္တလည်းမသိလက္ခဏာလည်းမသိပဲဖြစ်ပြီးဒီကလာနေခဲ့တော့အတ္တဒိဋ္ဌိနဲ့အမြင်နေခဲ့လေဒါကြောင့်အပယ်မြဲတယ်တတိချပြီဥပါဒေတတိချလိုက်တာဒီမရောက်ဘူးလားရောက်ပါပါသေချာရောက်ပြီနော်တကယ်ဓမ္မတို့သေချာမရောက်သေးဘူးလားရောက်ပါပါဟောမင်းဒါဖြင့်ယနေ့ရှင်းရတာဝိပဿနာရှုတဲ့နေရာမှာဖြင့်ခင်ဗျားတို့ချက်ချင်းမဲ့ဖို့ဆိုင်အောင်လို့ဒီညာကိုရှေ့ကပြောနေတာမှန်ပါပါဒီညာကိုရှေ့ကပြောနေတာတလုံးနဲ့မိလိုက်ရင်ကိစ္စပြေးအောင်လို့ဥက္ကမောရဲ့အရေးကြီးပြောနေတာနော်မှန်ပါပါအဲ့ဒါပြန်တရားဓမ္မတို့ခန္ဓာ၅ပါးဟာရှိနေတုန်းဗာတရားခေါ်ကြ။မှန်ပါပါ။ဟုတ်ပြန်ပြည့်စည်သွားရင်မှန်ပါပါဗျာ။ကောင်းပြီဒါဖြင့်အနတ္တနဲ့လက္ခဏာဆိုတာကိုရှင်းတော်။ရှင်းပါပါဗျာ။အဲ့ဒီလက္ခဏာအနတ္တကိုလည်းသိလက္ခဏာကိုလည်းသိတဲ့ညာမသာလင်ဗာညာခေါ်ကြ။မှန်ပါပါဗျာ။အမလေးဥပဒေန်တို့မနေ့ပြောပါဗျာ။မှန်ပါပါဗျာ။အနတ္တလက္ခဏာညာလေးဖြစ်ဖို့ကိုအနတ္တမသိတုန်းကလည်းညံမလာနိုင်ဘူးဗျလက္ခဏာကိုပြပြန်မပြရင်လည်းညံမလာနိုင်ဘူးဆိုတော့အနတ္တလက္ခဏာညာဆိုတဲ့ဥစ္စာအနတ္တလည်းသိဦးမှာလက္ခဏာလည်းသိဦးမှာဗျာဒါမှဘာညာဖြစ်မလားအဲ့ဒီညံကမှလည်းခေါင်းကအတ္တဒိဋ္ဌိဖြုတ်နေတာဦးနမယံဖြုတ်နေမှာဖြုတ်နေမှာဩတရားဓမ္မတွေနာကြီးကြီးနဲ့ထောင်ပြီးဒီကလာဒီတရားတစ်လုံးနဲ့ခင်ဗျားတို့လူရခီးစိုက်တော်မယ်ဆိုတာဆုံးမြတ်ချက်ချတော့ရှင်းမလားညာနဲ့မှာသေချာရှင်းကြပါသေချာရှင်းကြပါမရှင်းပြန်ပြောနေမှာပဲမရှင်းရင်တော့ရှင်းတဲ့ရှင်းပြောရမှာပဲအခုတော့သေချာဗလားသေချာပါဗျာတရားဓမ္မတွေခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးတစ်ပါးကားပေါ်ရင်ဘာဆိုကြအဲ့ဒါလေးဒီကားလေဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ရှေ့ညာအောင်မှာပဲပျောက်သွားပါလိမ့်မယ်မှန်ပါဗျာဟုတ်ဘူးလားညောင်းမှာပြောက်သွားတဲ့ခါကျတော့ तू ကဘာပြောသွားလဲလက္ခဏာပြောသွားတော့ခင်ဗျားတို့ညံနေမှာဘယ်ညံရလိုက်တုံးလို့မေးရမလဲပြောအနတ္တကညံရပါဘူးအနတ္တသိတဲ့ညံလည်းရလက္ခဏာသိတဲ့ညံရပါဘူးဒါပြန်ပေါင်းလိုက်တော့အနတ္တကညံရပါဘူးအနတ္တလက္ခဏာညံသိသေးချာချာရရှင်းမလားရှင်းပါဘူးဘာညံရပါလိမ့်အနတ္တကညံရပါဘူးဘယ်ပေါ်လာသေးတုန်းကဘာရအနတ္တကညံပြက်တာသိတယ်ဩဘောင်းလိုက်တော့ဒါဖြင့်အနတ္တလက္ခဏာညာရောက်ချင်လို့ရှိရင်လေခန္ဓာတစ်ပါးတစ်ပါးဤဖြစ်မှုနဲ့ပြတ်မှုကမပါရင်မပြီးဘူးပေါ့ဗျာမှန်ပါပါဥပါရင်ပြီးပါမလားမပြီးပါဘူးမပြီးဘူးဆိုတာသဘောကျမှန်ပါကဲနောက်ဆုံးမိတ်ကြတာဖြစ်ပြက်ပဲပြောင်းဝင်တာပဲမှန်ပါပါဥပါရင်ကျေနပ်ဗလားကျေနပ်ပါကောင်းပြီဒါဖြင့်ဒီတဲ့ရှင်းအောင်ခွန်ကြီးကပြောပါဦးမယ်ဘုရားပြန်ဒကာဓမ္မတွေအနတ္တလက္ခဏာညာလေးတစ်ခုပြန်ဝေနာလေးကြည့်လိုက်ပြန်ဝေနာပေါ်လာရင်အနတ္တပျောက်သွားရင်မြင်လိုက်တာလေးကညာပါဘာညာခေါ်ရမလဲအနတ္တလက္ခဏာညာဖြစ်သွားပြီဆိုတော့သိကြဗလားသိပါဘူးကောင်းပြီဒါကဆရာဘုန်းကြီးကရှင်းတယ်ရှင်းအောင်ပြောတာခရားကမင်းတို့ဒီတဲ့ရှင်းအောင်ငါပြောမယ်ဆိုပြီးဆက်ဆက်ကတော့ပြန်တော့ဥက္ကမလာပြန်သေးပါမှန်ပါပါဆက်ဆက်ကတော့ဘယ်လိုများလာလိုက်တုံးဆိုတော့ဟောဒီကံဆိုတာလဲစေရနာမဟုတ်လားတကယ်တော့မှန်ပါပါ
သူကိုကနန္ဒမဖြစ်နေသောကြောင့်အတိတ်ကနန္ဒမဖြစ်နေသူကိုကအနတ္တမူသူကပြည့်ပြင်တာဘယ်လိုဆိုကြအနတ္တဟုတ်ဒါဘူရှင်းပြီမရှင်းဘူးလားရှင်းပါဗျာအကြောင်းအနတ္တမူဘယ်လိုဆိုကြမလဲအကြောင်းအနတ္တပါဗျာဟောတပည့်ကြပြီနော်အကြောင်းအနတ္တမူအကြောင်းအနတ္တပါဗျာဒါဖြင့်ဒကာရမတို့ခမရတို့ကအကြောင်းသူပြုပြင်တဲ့အခုတရားနာနေကြတဲ့ခန္ဓာ၅ပါးရှိပါတယ်သူပြုပြင်တဲ့အကြောင်းကိုကဘာတွေလဲဩဒါဖြင့်အကျိုးတရားကခိုင်းခြင်းမြဲခြင်းတည်ထမ်းခြင်းလို့တော့ရပါဘူးဘယ်နဲ့ဆိုလို့ဒါဖြင့်အကျိုးတရားကိုဒါဖြင့်ဒီသင်္ခါရတရားကြီးဘယ်နဲ့ဆိုကြအောင်သဘောကျတော့ပေါ်သွားပြီဥက္ကမံပေါ်ဗလားပါပါဗျာဥပါရံပေါ်ဗလားအကြောင်းကိုကဘာပါလဲအနတ္တပါဒါပြင်ကျွတ်တော့ခုထိုင်နေတဲ့ယုံနိုင်ကြီးဘာခေါ်ကြပါအနတ္တပါအနတ္တပဲဆိုတာသိကြဗလားခိုင်းဒါပြင်အနတ္တဟုတ်တယ်ဟုတ်တယ်ခဏလေးစောင့်ကြည့်လိုက်ရင်ဘာရင်းများပြောမယ်ထင်ကြလက္ခဏာသေးချာပြောတော့မယ်ပြောပေဘူးလားရတဲ့နေရာလေးဒကာဓမ္မတွေကအင်းရတဲ့နေရာဝေဒနာခန္ဓာလေးပေါ်တယ်စောင့်ကြည့်နေကြဖြတ်စုပြောက်ပေါ်တယ်ပြောက်ဘူးလားအင်းရတာကအနတ္တရတာကိုယ်ရရင်လည်းရတာလားအကြောင်းကတိုက်ဆိုင်လို့ရလားအင်းဟောဖတ်တဲ့ဘာယုံဆိုတဲ့ရရတဲ့မြင်းမုံတို့ဘာလို့လဲ ठी လို့ရရတဲ့ဝေဒနာလေးပေါ်လာတာကိုယ်လုတ်တဲ့ဝေဒနာဟုတ်ပါရဲ့မဟုတ်ပါဘူးအင်းစောင့်ကြည့်နေလို့လည်းပျောက်သွားပျောက်သွားတော့ငါ့ပေါ်တုန်းကအနတ္တပျောက်သွားတော့လက္ခဏာသဘောကြဒါဖြင့်ခင်ဗျားတို့မှာဘယ်ညာရလိုက်ပါလိမ့်နတ္တနတ္တလက္ခဏာညာရလိုက်တော့ဘိုးတဲ့ဒကာရမတို့ပဋိစ္စသမုပ္ပါပြတ်ထွက်ကဲရှေ့ကြည့်ကြပါပဋိစ္စသမုပ္ပါပြတ်ပုံရှင်းပြလိုက်နော်ဟောဒီခန္ဓာ၅ပါးကိုဘာခေါ်ကြမယ်ဒကာရမတို့နတ္တပြတ်သွားရင်လက္ခဏာအဲ့ဒီအနတ္တနဲ့လက္ခဏာကိုနှစ်ခုစလုံးသိတာလေးကိုဘာခေါ်ကြမလဲအနတ္တလက္ခဏာညာလို့ဆိုပြီးဒီကအနတ္တလက္ခဏာညာဆိုတာဒကာရမတွေမှတ်လိုက်ပါတော့မဲ့ခင်၅ပါးပါပဲဒီခန္ဓာ၅ပါးတစ်ပါးပါးကိုအနတ္တလက္ခဏာညာပေါင်လို့ရမယ်ဆိုတာကမဲ့ခင်ပေါ်လာတာသဘောကျဘာပေါ်လာမဲ့ခင်ပေါ်လာတယ်ဆိုတာကောင်းကောင်းသိကြပါဩဒါဒီကားလို့ဆိုလို့ရှိရင်မဂ္ဂင်ထဲမှာလဲဥပါရင်ကကြည့်လိုက်စမ်းကိုမျက်စုတို့ကကြည့်လိုက်စမ်းမဂ္ဂင်ထဲဘယ်သူကောင်းဆောင်နေစုံဆိုတမာရိဋ္ဌိကောင်းဆောင်တမာရိဋ္ဌိကောင်းဆောင်နေတော့ဖွင့်ကအနတ္တလက္ခဏညာထဲမှာတမာရိဋ္ဌိကကောင်းဆောင်နေဆိုတော့မသိကြဘူးလေငကုကငါ့ကိုငါ့အားလုံးနေတာမိစ္ဆာရိဋ္ဌိကကောင်းဆောင်ဟုတ်ပါဘူးငကုတို့ကတော့ခန္ဓာငါးပါးငါ့ကိုငါ့အားလုံးတုန်းကအခုတော့သမားရိတိကောင်းဆောင်တယ်ဆိုတော့ကမိစ္ဆာဒိဋ္ဌိဟာလောဘနဲ့တွဲနေတော့လောဘနဲ့တွဲနေတဲ့ဒိဋ္ဌိဟာဒီနေရာမှာဒိဋ္ဌိတဏှာမပြုတ်ဘူးလားဒါဖြင့်တဏှာပြုတ်တော့တဏှာနောက်ကလေးတွေဥပါဒံပြုတ်ပါကံနေပြုတ်ပါအင်းဘယ်နဲ့ကြောင့်ပြုတ်ပါလိမ့်မတုံးဆိုတော့အိုးသမားရိတိမဲ့ခင်ငါးပါးပေါ်လာလို့ဥပါဒနာမဲ့ခင်ပေါ်လာလို့ရှင်းညာလားဘာပေါ်လာပါလဲဥပါဒနာမဲ့ခင်ဒါဖြင့်ပရိစ္ဆာသမုပ္ပါပြတ်မပြတ်တဏ္ဍာရဘေကစပြတဲ့တုံးဆိုတော့ဒိဋ္ဌိနဲ့ရောနေတဲ့တဏ္ဍာရစပြတယ်မှန်ပါဘုရားဘုကမဘေကစပြဒိဋ္ဌိနဲ့ရောတာတဏ္ဍာရဒိဋ္ဌိနဲ့တဏ္ဍာနဲ့ကလည်းတွဲရမှာမဟုတ်လားဒိဋ္ဌိကတသံယုတ်လောဘတကတံဒိဋ္ဌိကတသံယုတ်တံလို့သိနေရတဲ့ပုဂ္ဂိုလ်များလူတိုင်းသိပါလားလောဘနဲ့ဒိဋ္ဌိကတွဲရပါကွာအဲ့တော့ဒီလောဘဒိဋ္ဌိကပြတ်မသွားဘူးလားပြတ်သွားတော့ဥပါဒံကရောပြတ်ပါဘူးအင်းဥပါဒံရှိမှလာမဲ့ကံကရောပြတ်ပါဘူးလာပါဘူးမလာတော့ဘူးဆိုတော့ဩအနတ္တလက္ခဏာညံသည်ဒိဋ္ဌိကိုဖြတ်တယ်လို့ဆိုတာကိုသိကြပါဘူးတဏှာလည်းရောပါသွားလေရဲ့ကောမှန်နိုင်ပါလားဗျာဆိုနိုင်ကြရင်ဟုတ်လားဩဒါဖြင့်တမင်ညမဟုတ်ပါလားဆိုတဲ့ဥစ္စာတရားဓမ္မတွေရှင်းသွားတယ်ဩတကယ်ပြိဿသမှုပါတကယ်ပြတ်ပါလားဆိုတော့ကိုသွားရလန်ခီကြီးကိုစိတ်စင်တန်းကြီးဒါကြီးကိုဗနဲ့ဒီရှင်တိုင်းသာဒိဋ္ဌိမပြည့်ရင်ဒီရှင်တိုင်းသွားပြီးကာလပဲလေးပါကြအောင်မခန္ဓာတွေပေါ်ပြီးဆင်းရမှာဖြစ်နေတာကြီးယခုတော့ပြန်ရှင်ကြီးရှင်းသွားပြီလို့ဒကာဓမ္မတွေဆိုနိုင်ကြပါဘူး gain ဒါဖြင့်
ဥက္ကမောင်ရေပရိစ္ဆာသမုပ္ပါဒ်ပြမပြချိန်ကြစမ်းပါဘူးပြပါပါဗျာဘယ်ညာကဖြတ်လိုက်ပါလိမ့်မတ္တပါပါဗျာဂိုင်းဒကာရမတို့အနတ္တတလုံးပေါင်းရင်နိဗ္ဗာန်ရောက်ပါတယ်กว่าလို့ပြောတော့အပေါ်ယံဖြစ်မှန်ပါပါဘုရားအနတ္တလက္ခဏာညာကပရိစ္ဆာသမုပ္ပါဒ်ဖြတ်လိုက်တယ်กว่าဆိုမှာဟောတန်တရားပြတ်ဖို့ဆိုတော့သိကြတော့မှန်ပါပါဗျာမသိကြဘူးလားသိကြပါဗျာအမှန်တန်ဘုဒ္ဓံတော်ပြီဒကာရမတို့မတန်သေးဘူးလားမှန်ပါပါကောင်းပြီဒါဖြင့်ပရိစ္ဆေသမုပ္ပါဒ်ပြအောင်လုပ်နိုင်တာဖြင့်အနတ္တလက္ခဏာညာဆိုတာဖြင့်ဥပသေးကြပါလားသိကြပါလားဒါဖြင့်ဒါသင်္ခါရတရားရှင်းပိုင်းက၅ပါးဘာတရားတွေလဲအဲ့ဒီသင်္ခါရတရားတွေဟာဘယ်တော့မှမြဲတယ်မရှိဘူးဆိုတော့ပစ္စည်းတည်းပဲမနေဘူးလားအဲ့တော့သင်္ခါရတရားလို့သိထားတော့ကအနတ္တညာရပြီအနတ္တရသွားပြီမှန်ပါပါတိတ္တလည်းသိလိုက်တော့အနတ္တလက္ခဏာညာရသွားဒါဖြင့်အနတ္တသိတာလည်းညာလက္ခဏာသိတာလည်းညာပဲတဲ့ဒကာရမတို့အဲ့ဒီညာသည်ဘာကိုနှိမ်နှင်းဖြည့်ဆည်းလိုက်ပါလိမ့်မလဲမေးတဲ့အခါကျတော့မာပရိစ္ဆေသမုပ္ပါဒ်အလေကဖြတ်ပါတယ်ဖရာလို့ဆုံးဖြတ်ချက်မှန်ပါပါဘယ်လိုဆုံးဖြတ်ချက်လဲတရားသိတဲ့သုပ္ပါဒ်ဖရာအင်းဒိဋ္ဌိတနာအစဖြတ်လိုက်ဖြတ်ပါတပည့်ကြတခါပရိစ္ဆေသမုပ္ပါဒ်အစကလည်းဖြတ်ပါတယ်ဖရာလို့ဆိုရင်လည်းအဝိတ္တမဒိဋ္ဌိကဝိဇ္ဇာဖြစ်သွားပြန်တယ်မှန်ပါပါဒါဖြင့်ပရိစ္ဆေသမုပ္ပါဒ်အစကလည်းပြတ်အလေကလည်းပြတ်သည်ဖြစ်လေသောကြောင့်တရားဓမ္မတို့နိဗ္ဗာန်ဆုံးတောင်းတဲ့ရှုတာနေရမှန်ပါပါဆုံးတောင်းနေတော့မှန်ပါပါဘာလဲဆုံးတောင်းရင်လဲမလိုပါဘူးမလိုပါဘူးတဲ့အဝိဇ္ဇာချုပ်တယ်ရှင်လည်းဝိဇ္ဇာဥဒ္ဒဘာတိဖြစ်တာပဲမှန်ပါပါတပည့်ကြဗလားကောင်းပြီဒဂရမတို့ဒါပြန်အနတ္တလက္ခဏာညာဟာဖြင့်သင်္ခါရတရားကိုသိမှအနတ္တလက္ခဏာညာဟာပေါ်မယ်မှန်ပါပါသင်္ခါရတရားမသိရင်အနတ္တလက္ခဏာမပေါ်ပါဘူးအဲသင်္ခါရတရားသိတော့မှသူများလုပ်ထားတာကိုလို့ငကိုကသိထားတော့မှဩအဲ့ဒီကအနတ္တသိမှန်ပါပါနောက်သင်္ခါရတရားကသူများလုပ်ထားတာမို့မခိုင်လို့ပြတ်သွားတဲ့အခါကျတော့မှလက္ခဏာသိမှန်ပါဒါပြန်သင်္ခါရကိုမသိဘဲနဲ့အနတ္တလက္ခဏာသိဖို့အရေးဟာပြန်မရှိဘူးလို့မှတ်လိုက်မှန်ပါပါဘောကြပါလားမှန်ပါပါသင်္ခါရသိမှနော်မှန်ပါပါအနတ္တလက္ခဏာသိနိုင်တယ်မှန်ပါပါစကားတော့ဖြင့်တခြားစီပဲလို့ထင်ရင်ထင်ကြမှာပေါ့ဗျာတို့တော့လေကိုမြတ်ရှင်တို့ဒီကတိတုကစဉ်းစားလို့သင်္ခါရမသိဘဲနဲ့အနတ္တသိပါတယ်ဆိုရင်အလကားပြောတာမှန်ပါပါဥက္ကမဘယ်လိုဆုံးမြတ်ချက်အနတ္တသိတယ်အလကားပြောတာပါဗျာယုံရောယုံမလားယုံပါပါကဲဒါဖြင့်သင်္ခါရတရားဆိုတော့သူများပြုပြင်ထားတာသိတယ်မှာအနတ္တကအဲ့ဒီအချိန်မှာစပေါ်တာဗျာမှန်ပါပါသူများပြုပြင်ထားတဲ့တရားမှန်သိတော့ဘာလားပေါ်အနတ္တပေါ်တာသူများပြုပြင်ထားတဲ့တရားလေးကဘူးပြုပြင်တဲ့အချိန်မခိုင်းတာလေးမြင်တော့မှဘာပေါ်လားအနတ္တပေါ်ဒါဖြင့်သင်္ခါရသတ္တရာနတ္ထိဆိုတာပေါ်လားသင်္ခါရသင်္ခါရတဲ့သတ္တရာခိုင်မြဲသည်မြည်သည်နတ္ထိဘယ်တော့မှမရှိဘူးလို့မင်းတို့ဆုံးဖြတ်ချက်ချတပည့်ကြသင်္ခါရဘယ်တော့မှမခိုင်မြဲဘူးဆိုတော့မင်းတို့ရှုရမယ်။ရှင်းမလား?ရှင်းပါဘူး။သင်္ခါရဟာဘယ်တော့မှမခိုင်မြဲဘူးဆိုတော့ခင်ဗျားတို့ကတော့လည်းသင်္ခါရခန္ဓာကိုပေါ်လာတာလေးတွေဘယ်တော့မှမခိုင်ဘူးလို့သာရှုနေလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ပြတ်မပြတ်။အစကလည်းပြတ်ပါဘူး။အလယ်ကလည်းပြတ်ပါဘူး။နိဗ္ဗာန်မှရောက်ပါမလား?ရောက်ပါဘူး။နိဗ္ဗာန်ဆိုတာတရားလားပရိစ္ဆေသမုပ္ပါဒ်နောက်ဆက်မလာတာဆိုတာလားနောက်ဆက်လာရင်ဘာသစ္စာဒုက္ခချုပ်တာပါအဲ့ဒီနောက်ဆက်မလာတော့ဒုက္ခချုပ်တာဒုက္ခချုပ်တာဘာခေါ်ကြလဲနိဗ္ဗာန်ဩော်နိဗ္ဗာန်ဆိုတာမြို့ကြီးပြည်ကြီးလားမှန်နေတယ်ရှင်းစစ်တော့ဒုက္ခချုပ်သွားတာကူဘယ်လိုဆုံးမြတ်ချက်ဒုက္ခချုပ်သွားတာကိုဆိုတာကောင်းကောင်းကျေနပ်ဗလားဩဒကာရမတို့တင်နေကြပါလားဒါဖြင့်အခုဆရာဘုန်းကြီးဟောလိုက်တော့အနတ္တလည်းသိတယ်ယနေ့အနတ္တလက္ခဏာလည်းသိပါဗျာညာလည်းရဒီညာကဘာကိုဖြတ်တယ်ဆိုတာလည်းဥက္ကမောင်တို့ရတော့ဒိဋ္ဌိတဏှာကိုပဲနဲ့နေတယ်ဩပရိစ္ဆေသမုပ္ပါဒ်ရှားကလည်းပြအလေကလည်းပြတယ်ဆိုတော့မသိကြလားဒါကြောင့်မနေ့ကသူ့ဘာကိုပြန်ဆက်လိုက်သူဘယံကမေးလိုက်အရှင်ဘုရားမရှိသည်နောက်သောတာပန်တဂရကံအနာခံဒီဟာရှင်ဘုရားလည်းပြိနိဗ္ဗာန်စံရော့အာလုံးကွယ်တော့မှာပဲလားဆိုတော့မေးဟေးသူဘဘုရားကဖြေပြီဣမေသသူဘဒဘကုသမာဝေရေယံအတုံညောလောကောရန္တိအတ္တ
သူပသူပယံဣမေဤလောကမှာနေတဲ့ပုဂ္ဂိုလ်ပေါင်းတို့သည်တမမဖောက်မပြန်နတ္တဤလက္ခဏာကိုသိနေသည်ဖြစ်ပါမဖောက်ပြန်သိရမယ်နော်အနတ္တလည်းသိလက္ခဏာလည်းသိပေါ့ဗျာတမကောင်းစွာဝေရေနတ္တလက္ခဏာကိုကြင်ကြံပြီးနေခဲ့ကြကုန်သည်ဖြစ်ပါရဟန္တာယဟန္တာတို့မှာအတုံညောမစိတ်သည်အတ္တဖြစ်ရည်မှန်ပါငါမရှိတာဘာမဆိုင်ဘူးကွာမှန်ပါဒီခုပြောတတ်တဲ့ဆရာနဲ့ပြောပြတဲ့ကရာမင်းတို့ကျင့်တဲ့သူပြောတဲ့အတိုင်းကျင့်လိုက်လို့ရှိရင်ဘယ်ရှိမဆိုရဟန္တာတောင်မရှိဘူးဆိုပြန်သောတာပန်တရားကမလိုတော့ဘူးမှန်ပါဗျာသဘောကျလားဒါဖြင့်ဒကာရမတို့ဘယ်သူပြောတာမှမယုံနဲ့ဖရာကပြိဋိဘံဆံဃာကြီးပြောတာတတိချာမှတ်လိုက်တယ်မှန်ပါဗျာသူပါရန်ကမဲတာလဲဥက္ကမောင်းသိကြပါလားသိကြပါလားဗျာအရှင်ဘုရားမရှိလို့ရှင်ပြိဋိဘံရှင်ဘုရားပြိဋိဘံဆံတော့မာရှင်ဘုရားမရှိသောတာပန်တရားအနာဂံရဟန္တာကွယ်ရတော့မှလားဒါနောက်လောက်နောက်သားတွေဆင်ကျင်တက်မှဆိုလို့မဲတယ်မှန်ပါဗျာဟေ့ဘယ်တော့မှမကွယ်ဘူးကွာကောင်းအောင်သာကျင့်ပြီးအနတ္တဤလက္ခဏာအနတ္တနဲ့လက္ခဏာကိုရှင်းအောင်သာမင်းတို့ကကြည့်ပြီးဟောရတဲ့ဆရာနဲ့ပေါ့ပေါင်းပြီးဒီကရမင်းတို့ဒီညာရပဲကြီးဒီညာရရင်ဒီပြိဿသမုပ္ပါပြတ်တာနိဗ္ဗာန်ပဲပထမပြရင်သောတာပန်ဖြစ်မှာပဲဗျဒုတိယပြရင်အဲနောက်တတိယပြသွားရင်အဲပြိဿသမုပ္ပါက၄မျိုးရှိတာဟုတ်သောတာပန်ဖြတ်နိုင်တယ်ဥစ္စာကဒိဋ္ဌိဝိသေစာပြိဿသမုပ္ပါတာဖြတ်နိုင်တယ်မှန်ပါဗျာတခရဏာကံဖြတ်နိုင်တာကာမယကယူပယကနဲ့ဖြတ်တဲ့ပြိဿသမုပ္ပါအစအဆုံးဒါကိုသာဖြတ်နိုင်တာဟုတ်ရဟန္တာကတော့ပရိစ္ဆေသမုပ္ပါဒ်ဆိုလို့ရှိရင်လုံးလုံးကိုဖြတ်ချင်တယ်။မှန်ပါဘူး။သဘောကျလား။အဲ့တော့ပရိစ္ဆေသမုပ္ပါဒ်က၄မျိုးရှိတော့ဘို့ပထမအမျိုးကနေပြီးဒိဋ္ဌိဖြတ်တာကဒီအနတ္တနဲ့ဖြတ်ယူကြပါလား။မှန်ပါဘူး။သဘောကျလား။မှန်ပါဘူး။ဒါဖြင့်ဒကာရမတွေဖယ်တရားလေးပေါ်လာပေါ်လာပေါ်လာတာဘာခေါ်ကြ။အနတ္တ။ပြတ်သွားတာတော့မှန်ပါဘူး။မသိဘူးလား။သိပါဘူး။သိတာလေးကဘာဆိုကြ။မှန်ပါဘူး။မှန်ပါဘူး။အဲ့ဒီညာလေးကဘာဖြတ်ပါလဲ။အစာရောလည်းရောဖြတ်ပါအစာရောလည်းရောဖြတ်ချင်ပါအစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာတိဖြစ်တယ်မှန်ပါပါသဘောကျလားမှန်ပါပါအစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာတိဖြစ်ပြီဆိုတာမသေးကြဘူးလားအလဲကဖြတ်အလဲဖြတ်လိုက်တော့တဏှာညိုရောသွားဖြစ်တယ်သဘောကျလားအစာရောအစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာတိအဲအလဲဖြတ်လိုက်တော့တဏှာညိုရောဒါဖြင့်တဏှာနိရောဓကနိဗ္ဗာန်ကပဲဝိဇ္ဇာဥဒ္ဒဘာတိဆိုတာလဲနိဗ္ဗာန်မြင်တဲ့ဉာဏ်ဖြစ်ပေါ်လို့ပြောတာပဲသူသေးရဲ့လားအဲ့တော့သေချာမပိုင်သေးဘူးလားအဲ့တော့ဘယ်ချိန်လုတ်လို့ခင်ဗျားတို့သောတာပန်ဒေရာကအနာဂံရဟန္တာဖြစ်နိုင်တယ်ဆိုတာဆုံးဖြတ်ချက်ချလုတ်ပါရှင်းမလားကဲဒီနေ့ဒီရင်တော်ပါဦး